ဆိုင်ကုံစီဆိုင်စီရီဂေတီမှာရခိုင်လူငယ်တီဖဲစီခဲရာဆိုပူလို့များပြလာနေရီလို့ဒီသားခဲတီကပြောပါရီရခိုင်ပြည်တော်ကဆိုင်ကောင်စီစိတ်ဆေးရေကတိမှာရခိုင်လူငယ်တီဖန်စီခဲရမွန်တီပုံများလာနေပနာရခိုင်ပြည်သူတီခရီလာလာမွန်တီကိုခရင်ခေါ်လာနေရလို့ဒေသခဲတီကပြောပါရီရခိုင်ပြည်နေကြောက်ဖရုံမျိုးကြောက်တလုံးစိတ်ဆေးရေကိမှာ ULAAA ဂျီရောအိုရှိုရေအဖွဲ့ဝန်ကိုဟန်လာဘရောင်းဆိုင်ကင်းနဲ့လနေဒေသခဲလူဝင်900ကိုစက်တင်ဘာလခရယ်နေကဆိုင်ကောင်စီတက်ကဖန်စီခါရီလို့သိရပါရီကျောက်ဖုံမြို့မှာစက်ကောင်စီကဖန်စီခါရီလူငင်9ယောက်စာတာမင်အရဲတာပြည်သူတီဖရိုက်ကက်ကလေးအကောင်မရှိအဖန်ခံရပရိနာအာမခံယူခါရရီလို့မြို့ခဲတီကပြောခဲ့ပါရီရခိုင်ကိုဒီမဲအဲနှစ်နိုင်လောက်ဖွင့်ပါတယ်မြို့တွေလာ2ယောက်ပါပါတယ်သူနောက်တယောက်ထိပါတယ်ရေပြန်လဲတဲ့ခါကျတော့အောက်စုကဖိုက်လာတာမလဲမြို့တွေကအရာပေါင်းစစ်ပြီးပါလာဟိုင်းဒီရရက်တီကိုပါဖန်လက်ဖန်စီကအောက်ပါလာခေါတော့လုံးဟောအရှင်ဒီကရန်နေရမယ်ဆက်ချင်းပါတော့ပါအဖွေးဝန်ကိုဟန်လောင်းကိုစိုက်ကောင်စီကဖမ်းဆီးခါပြီးရင်နောက်စိုက်ကောင်စီအဖွေးဝန်၃ယောက်ကိုရခိုင်တပ်တော် AA ကလက်တွန့်ပြန်ဖမ်းဆီးပနာနောက်တရက်မှာတော့ခါပြန်လို့လွှဲပြလိုက်တယ်လို့သိရပါရယ်ပရိခရီဩဂတ်လ20ကိုရနေကလေးတောင်ကုန်းမြို့ကနေရန်ကုန်ကိုလာရီခရီးသည်တောင်ကုန်းတစီနဲ့လိုက်ပါလာရီမေဘုံမြို့နေစိတ်ကြရာကြီးရောကအသက်16နှစ်အရင်မောင်ညီညီဆန်နဲ့သူနဲ့ရေတူနောက်ထပ်လူငယ်တယောက်တို့ကိုဂွားမြို့အလွန်တောင်ရှောင်းစိတ်ဆီရေဂိတ်အရောင်းမှာစိုက်ကောင်စီတက်ကဖမ်းဆီးခါပါသိရင်မောင်ငင်ကြီးဆင်းနဲ့နောက်ထပ်လူငယ်တယောက်ကိုလက်ရှိအချိန်အထိအဆဲအသွေးမရအသိမ့်လို့လေမိသားစုဝန်တီကပြောပါရီရခိုင်မှာစိုက်ကောင်စီတက်ကအကူပိုင်အပိမေပြည်သူတီကိုမတရဖန်စီနီစော်ရီလူအခွန်ရီရှိုးဖောက်နေစော်ဖိုက်တီလို့လေရခိုင်ကလူမော်ရီလှုပ်ရှားရီလူတီကဆိုခဲ့ပါရီနောက်ပါပိုက်ခဲရစီဗီကငင်းချင်းနေရရှိမှာရောက်ပိုင်မလုံးဆောင်လို့တော့ရှောင်းရတယ်။ဒီဖန်စီစော်ကတော့ဟာရှိုးလေးစောင်းနေမိကထောက်ထားမဖန်စီစော်ရှိနိုင်ရဲ့အကောင်မဖန်စီစော်မျိုးဆိုလို့ရှိကြတော့ဟာအဲဆိုမတော်ဖန်စီရှုံးလို့မလို့ပြောပါဘူး။အဲတဖကကိတ်လေးစောင်းခရီးသွားပြည်သူတိကိုနေမိကနောက်ရှောက်ပြရတော့ဒီရခိုင်ပြည်နယ်အတွင်းကစိုက်ကောက်စီစိတ်စီရေဂိတ်ဒီမှာရခိုင်လူငယ်တီကိုရခိုင်တပ်တော် AA ဆက်ဆက်တန်တရာနဲ့စိုက်ကောက်စီတပ်ဖွဲ့ဝန်တီကဖန်စီစိတ်စီနီစော်တီရှင်နီဝနာအကူပိုင်အပရူမိုတီကောင်တာမန်အရက်တာခရီလာပြည်သူတီခရီလာလာမိုတီကိုခရင်ခရပ်လာနေရလို့လေဒီသားခန်တီကပြောဆိုခဲ့ပါရီယောင်အဘရွန်လက်ရှိမှာစိုက်တွေရင်ကိုကောလန်တချောင်းမှာရှိရစိတ်စီရေဂိတ်ဒီမှာစိတ်စီမီမန်မိုတီကိုအယောင်အားထက်ပိုလို့တောင်းကျလာနေရလို့လေခရီလာပြည်သူတီဘကသိရပါရီစိုက်ကောက်စီစိတ်စီရေဂိတ်ဒီကရခိုင်လူငယ်တီကိုစိတ်စီဖန်စီမိုတီလှုပ်ဆောင်နေတချို့ကတော့ခါအာမခန်နဲ့ပြန်လွှဲလာရပြီးမလွဲမလောက်သိပြီးကျင်ရှိနေွေလူတီလေးရှိနေပါသေးတယ်